င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇူလိုင်လ18ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါရယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိ92မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါရယ်။ကျွန်မအမိပါ။ဒီနေ့မှာတော့ BNI အဖွဲ့ဝင်အဖွဲ့အစည်းတွေကပေးပို့လာတဲ့သတင်းတော်တွေကိုစုစည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။သတင်းတော်တွေထဲမှာတော့ကချင်ပြည်ဝိုင်းမော်မြို့နယ်တွေကစစ်ဘေးရှောင်တွေအတွက်ဘာတွေလိုအပ်နေပါသလဲ။စစ်ကောင်စီကအုပ်ချုပ်ရေးပြန်စတင်နေတဲ့လွိုက်ကော်မှာရန်ကုန်လွိုက်ကော်အဝေးပြေးကားတွေစတင်ပြေးဆွဲနေပြီဆိုတဲ့အကြောင်းသတင်းပေးပို့ချက်ကရင်မျိုးသားအစည်းအဝေးကညူလှောက်ရှားနေမြေတွေကတိမ့်ပိုက်ထားတဲ့မြို့တွေမှာ KNU ကအုပ်ချုပ်ရေးတွေဘယ်လိုမျိုးချမှတ်သွားမှာလဲဆိုတာနဲ့တခြားစိတ်ဝင်စားစရာသတင်းတော်တွေကိုနားဆင်ရဖို့ရှိနေပါတယ်ထမဆုံးမှာတော့ကချင်ပြည်ဝိုင်းမော်မြို့နယ်ဝရှောင်ရွာကနေဆိုင်လော်ရွာဘက်ကိုတိမ်းရှောင်နေကြရတဲ့စစ်ဘေးရှောင်တွေအတူအစားအသောက်နဲ့ယာယီတဲဆောက်ဖို့အကူအညီတွေလိုအပ်နေတယ်လို့ဆိုပါတယ်။အချိန်နဲ့အသေးစိတ်ကိုတော့ကချင်သတင်းဌာနကအခုအတွဲကသတင်းပေးပို့ထားပါတယ်။နေရာထပ်ပြီးပြောင်းရွှေ့ဖို့ပြင်ဆင်နေတဲ့ဝရှောင်စစ်ရှောင်တွေဟာအင်ဂျင်နီယာဝန်းကျင်ရှိပြီးမိုးကပြင်ဝါနဲ့တခြားအစားအသောက်ကူညီတွေပါလိုအပ်နေတယ်လို့ဝါရှင်ကျေးရွာဒေသခံရွာလူကြီးတဦးကခုလိုပြောပြပါတယ်။ဘူကဖုန်ကျမီပေါ့အယုံအခုကျွန်တော်တို့ပြင်ဆင်ဖို့လှုပ်ထားတာကအင်ဂျင်နီယာကျော်အတွက်ဆိုတော့တော်တော်တော့မလွယ်ဘူးပေါ့ပြီးတော့ကျွန်တော်တို့ကစင်ရဲချမ်းသာမရွေးဖိမလိုတဲ့စိတ်နဲ့ပေါ့ဒါပေမဲ့လည်းအချိန်နေရတော့ဘယ်လိုပြန်ဖြစ်လာမလဲမသိသေးဘူးဒီရမ်ကမတုံအန်ဒီမဆတ်ဒါဒီယန်ဒင်းနာကွန်းကအင်ဂျေလေးဝါရှင်ဆက်ရှောင်းတွေဟာပြီးခဲ့တဲ့မေလ9ရက်နေ့ကချင်လွတ်လပ်ရေးတပ်မတော်နဲ့စစ်တပ်တို့အကြမ်းတိုက်ပွဲတွေကြောင့်နေရက်ဆုံးကတပ်ပြင်းနေကြရပြီးချီဖွေမြို့သွားတဲ့လမ်းပေါ်ရှိဆိုင်လိုရွာစာတင်ကျောင်းမှာသွားရောက်တင်းရှောင်းနေကြတာပဲဖြစ်ပါတယ်။ဒါပေမဲ့လည်းစာတင်ကျောင်းနဲ့ပြန်ဖွင့်ဖို့အချိန်ရောက်လာတဲ့အတွက်ဆစ်ရှောင်းတွေဟာစာတင်ကျောင်းကနေပြန်လည်ပြောင်းရွှေ့ဖို့လိုအပ်လာပြီးအစားအသောက်နဲ့ဆစ်ရှောင်းတဲတွေဆောက်လုပ်ဖို့အကူအညီတွေလိုအပ်နေတယ်လို့ရှောင်းကြီးရွာဒေသခံတွေက KNG ကိုပြောပါတယ်။လက်ရှိဆိုင်လော်ကြီးရွာမှာရှောင်းကြီးရွာဆစ်ရှောင်းပြည်သူအယောက်90ဝန်းကျင်ကျော်တင်းရှောင်းနေထိုင်ကြပြီဖြစ်ပြီးကျန်တဲ့သူတွေကတော့ဆေးရအခြေအနေကိုစောင့်ကြည့်ပြီးမိုးစပါးဆက်ပြိုးပြီးမှတော့ဆိုင်လော်ဆစ်ရှောင်းစခန်းကိုပြောင်းရွှေ့ဖို့ပြင်ဆင်နေကြတာပဲဖြစ်ပါတယ်။ဒါ့အပြင်တစ်ဖက်မှာတော့ကုန်စင်းတို့အခြေအနေလမ်းပန်းဆက်တွေရင်းနိုင်ငံရဲ့အခြေအနေတွေကြောင့်အလုတ်ကန်ရှားပါလာပြီးစားတော့ဖို့ခက်ခဲလာတယ်လို့ဆစ်ရှောင်းအမျိုးသမီးတူဦးကခုလိုပြောပါတယ်။အခက်ခဲကတော့အတိကတော့ပတ်စံပေါ့အစားတောက်တွေကလည်းဝယ်စားရကုန်စည်နှုန်းတွေကလည်းအမြင့်တော့ပြီးတော့အချို့ဆိုဘာဝယ်စားရမှန်းမသိပဲနေနေကြတဲ့သူတွေလည်းရှိနေကြတယ်အာဆန္ဒပါဒီဆန္ဒနည်းနဲ့တော့ကိုယ်ကငါတို့ပေါ့တော့ရတယ်ဝါရှောင်ဆက်ရှောင်ပြည်သူတွေဟာအရက်ပတ်အဖွဲ့အစည်းလက်လက်မီပုတ်ခဲ့တဲ့ဆိုင်လိုလိုကြေးရွာမှာကိုသူကိုသားပုံစံမျိုးဆက်ရှောင်နေကြတဲ့အတွက်တခြားဆက်ရှောင်တို့လိုအစားအသောက်ဆေးဝါးနဲ့မိုးကပစ္စည်းစားတဲ့ကုန်ရည်လေးရရှိဖို့ခရင်နေတာပဲဖြစ်ပါတယ်။ရန်ကုန်လွိုက်ကော်ကိုပြေးဆွဲတဲ့အဝေးပြေးရင်လိုင်းတွေပြန်လည်ပြေးဆွဲမှုတွေရှိနေပြီလို့ရင်လိုင်းပြေးဆွဲနေတဲ့သူတွေကပြောပါတယ်။ကနရဝတီ Time ကမော်လီမြာကသတင်းပေးပို့ထားပါတယ်။မျိုးဆက်တိရင်လိုက်ကားကတော့မနေ့ကဇူလိုင်လ16ရက်နေ့မှာစတင်ပြီးရန်ကုန်တောင်ကြီးအဲဒီကနေတဆက်တောင်ကြီးလွိုင်ကော်ကို2ဆင့်ပြေးဆွဲသွားမှာဖြစ်တယ်လို့မျိုးဆက်တိရင်လိုက်ကိတ်ကပြောပါတယ်။ဒီဆိုင်ရင်လိုင်းကတော့ကောင်းနေလို့ရှိမှာပေါ့။တောင်ကြီးလော်ကော်ကတော့ကောင်းနေလို့ရှိမှာရန်ကုန်ကတော့ရန်ကုန်ကတော့လော်ကော်နဲ့တောင်ကြီးကကောင်းနေလေတောင်ကြီးကနေဒီမှာမျိုးဆက်တိကသွားလာ။ဒီဘက်ကတော့ကောင်းကြီးကဝင်လို့မရသေးဘူး။ကောင်းနေလေပြန်ထိန်းပြီးတော့ကွာနာမန်ကိုရန်ကုန်ကိုတော့ဒါရိုက်ကားကြီးဝင်လာပေါ့နော်အခုတော့ကားကြီးဝင်လို့မရသေးဘူးတခြားရေလိုင်းကားတွေပြေးဆွဲခြင်းရှိမရှိကိုတော့ကန်နရီထိုင်းအနေနဲ့ဆက်သွယ်မေးမြန်းနေဆဲဖြစ်ပါတယ်မျိုးဆက်တဲ့ရေလိုင်းကနေခီးတဲ့တူအတွက်ကားခ9500ကျသတ်မှတ်ထားပါတယ်လွိုက်ကုန်မြို့မှာတစ်လေးလုံးစစ်စီရင်းနောက်ပိုင်းမြို့တီးတီးကိုပြေးဆွဲတဲ့ရေလိုင်းအလုံးရက်သက်သွားခဲ့ပါတယ်မေလာနောက်ပိုင်းမှာဒါလွိုက်ကုန်မြို့အတွင်းကိုကားငယ်တွေပြန်လည်ပြေးဆွဲထားပေမဲ့ရေလိုင်းကားကြီးတွေကိုတော့လက်ရှိချိန်ထိပြေးဆွဲတာမျိုးမရှိသေးပါဘူးဒီလောက်ကောကကြတော့နေတိုင်းကားတွေထွက်နေတယ်မြဲလိုက်ကားကကြတော့ပုံမှန်ထွက်တာမျိုးရှိတယ်ပေါ့ဒီ
ကျွန်တော်ကားကတော့လူပြေးမှပဲပါတဲ့ဟာမျိုးတွေရှိတယ်။ပုံစံစေးတွေကတော့တူလာပါပဲ။လက်ရှိလိုက်ကောမြို့ရဲ့ဆယ်ပုံမှာ၄ပုံလောက်ကိုစက်ကောင်စီကနေမြေရှင်းလင်းရေးတွေပြုလုပ်နေပြီးလူထုတွေပြန်လည်နေထိုင်နိုင်တယ်လို့ကြေညာထားပါတယ်။လိုက်ကောမြို့ပြေးရဲ့နေရာတချို့တွေမှာတော့နှစ်ဖက်ပြစ်ခတ်တံတွေကြားနေရဆဲဖြစ်တယ်လို့လိုက်ကောဒေသခံတွေကပြောပါတယ်။ကရင်မျိုးသားအစည်းအရုံး KNU လှုပ်ရှားနေမြေရီထဲစစ်ကောင်စီအုပ်ချုပ်ရေးပြည့်ပြည့်သွားတဲ့မြို့တွေမှာတော့ KNU အုပ်ချုပ်ရေးစတင်ဖို့ပြင်ဆင်နေပြီလို့ဆိုကြပါတယ်။တန်လွင် time ကကိုဝိုင်းနေကသတင်းပေးပို့ထားပါတယ်။အာဏာသိမ်းကာလအတွင်းစစ်ကောင်စီအုပ်ချုပ်ရေးပြည့်ပြည့်သွားတဲ့မြို့တွေကိုစနစ်တကျထိန်းချုပ်သွားဖို့နဲ့ KNU အုပ်ချုပ်ရေးရန်နေရာစတင်ဖို့ပြင်ဆင်မှုတွေလှုပ်ဆောင်နေတယ်လို့ကရင်မျိုးသားအစည်းအရုံး KNU ပြောခွင့်ရဘရူဆော့ကလေးစီကတန်လွင် time ကိုပြောပါတယ်။KNU ဟာအာဏာသိမ်းကာလအတွင်းကရင်ပြည်နယ်အတွင်းမှာရှိတဲ့ကြိုက်တုံမြို့၊စုကလီမြို့၊ဖျားသုံးစုမြို့နယ်၊ဖာပုံမြို့တို့ကိုသိမ်းပိုက်ရရှိထားပြီးအဲ့ဒီထက်ကမြို့တချို့မှာတော့စစ်ကောင်စီတပ်စခန်းတွေကျန်ရှိနေတာပါ။ကြိုက်တုံမြို့မှာစစ်ကောင်စီတပ်စခန်းလုံးဝမရှိတော့ဘဲစုကလီ၊ဖျားသုံးစု၊ဖာပုံမြို့အနီးမှာတော့စစ်ကောင်စီတပ်စခန်းတချို့ကျန်ရှိနေသေးပေမဲ့စစ်ကောင်စီအုပ်ချုပ်ရေးရန်နေရာပြတ်ပြဲသွားပြီဖြစ်ပါတယ်။ဒါအပြင်KNU အုပ်ချုပ်နယ်မြေအတွင်းမှာရှိတဲ့တပ်မဟာ9ခုလုံးမှာလည်းစစ်ကောင်စီရဲ့တပ်စခန်းအများစုကိုပိတ်ဆို့ထိန်းချုပ်ထားတယ်လို့ KNU အုပ်ချုပ်ရေးရန်နေရာတိစောက်သွားဖို့ကြိုးပမ်းနေတာပါ။ကောင်စီဘက်ကအုပ်ချုပ်ရေးပြက်ပြဲတဲ့ဥစားပေါ့နော်မြို့လေးဆိုရင်ကျွန်တော်တို့ဘက်ကစနစ်တကျထိန်းချုပ်နိုင်ဖို့စနစ်တကျစီမံခန့်ခွဲနိုင်ဖို့လိုအပ်တာပေါ့နော်။အဲ့လိုစနစ်ကျစီမံခန့်ခွဲနိုင်ဖို့အတွက်ဆိုရင်စီမင်းစီကန်းတွေနဲ့လှုပ်ထုံလုပ်နေတဲ့ policy ဘိုင်းတွေကိုကျွန်တော်တို့အဓိကပြင်ဆင်ရတာဖြစ်ပါတယ်။အဲ့လိုမျိုးပြင်ဆင်ပြီးတာနဲ့ကျွန်တော်တို့စနစ်တကျသွားနိုင်မှုအတွက်လည်းကျွန်တော်တို့ဘက်ကပြင်ဆင်ထားတာကိုအတိအကပြောချင်ပါတယ်။ဘရူဆော့ကလေးစီကတော့ KNU အုပ်ချုပ်ရေးရန်နေရာစတင်နိုင်မှုအတွက်မြို့ဆောင်တပ်ဖြစ်ကြံရှိနေတဲ့မြို့တွေကစစ်ကောင်စီတပ်စခန်းတွေထွက်ခွာသွားဖို့ဆက်လက်ဖိအားပေးသွားမယ်လို့ပြောပါတယ်။စစ်ကောင်စီရဲ့မြို့ဆောင်တပ်မရှိတော့မှပဲဒီကျွန်တော်တို့ရဲ့ဒီသူတို့ရဲ့အုပ်ချုပ်ရေးရန်နေရာတွေကိုကျွန်တော်တို့ရှင်းရှင်းလင်းလင်းလေးပြောင်းလှုပ်ဆောင်ပြီးမှကျွန်တော်တို့အုပ်ချုပ်ရေးရန်နေရာကိုပြန်လည်တည်ဆောက်ဥရောလှုပ်ဆောင်သွားဖို့လိုပါတယ်။တချို့သောနေရာတွေဆိုရင်တော့စစ်ကောင်စီရဲ့ဥပမာအဖြစ်မျိုးဆောင်တက်တယ်ပေါ့နော်။သူတို့ရဲ့မျိုးဆောင်တက်တယ်ရှိနေသေးခဲ့ရင်ကျွန်တော်တို့အေးဘော်ချင်းနေမျိုးနေပေါ့နော်။စီမံခန့်ခွဲမှုတွေလည်းလှုပ်ဆောင်နေတယ်ဆိုတာကိုပြောချင်ပါတယ်။နိုင်ငံနဲ့စစ်မျက်နှာဖွင့်ထားရတဲ့စစ်ကောင်စီဟာလက်ရှိမှာလည်းညီနောင်မမိတ်၃ဘွဲ့ရဲ့တစ်တုံညာနှစ်ကုံစစ်စင်ရေးအပိုင်းနှစ်ကိုဆက်လက်ရင်ဆိုင်နေရပြီးအဲ့ဒီစစ်စင်ရေးအတွင်းနောင်ချိုကိုပထမဆုံးမြို့ဖြစ်လက်လွတ်ထားရပါသည်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။မြစ်ချနာမြို့ကမြေနိမ့်ပိုင်းရက်ွက်တွေမှာရေမကျသေးပဲရေဝတ်နေသေးတာကြောင့်အင်ချီ600နီဘာလောက်ရေဘေးတင့်နေစေဖြစ်တယ်လို့ရေဘေးတင့်ပြည်သူတွေကိုအခုညှိပေးနေသူတွေကပြောကြပါတယ်အသေးစိတ်ကိုတော့မြစ်ချနာသတင်းချန်နယ်ကမိုင်းနီယာပြောပြထားပါတယ်မြို့ပေါ်ရေကြီးရေရှမ်းဖြစ်ပြီးရင်နောက်တခြားရက်ွက်ကြေးရွာတွေမှာရေကျသွားပေမဲ့မြေနိမ့်ပိုင်းရက်ွက်တွေမှာတော့မိုးရင်းပြတဲ့အတွက်ရေကျမသွားပဲတချို့ကဘုံကြီးကျောင်းတွေမှာခလုံးနေရဆဲဖြစ်တယ်လို့ရေပိသိမ့်ပီသူတွေကိုကူညီပေးနေသူတွေကမြစ်ချနာသတင်းချန်နယ်ကိုပြောပါတယ်ဒီမိုးရင်းတွေလုံးတော့သူတို့မြေနိမ့်ပိုင်းနေတဲ့သူတွေအတွက်တနာစရာတော့ဖြစ်နေတယ်သူတို့ကရေကြီးလိုက်ရေဝင်လိုက်ပြေးလိုက်နေပေါ့မိုးရင်းကာလဆိုရင်မြစ်ချနာမြို့ကမြေနိမ့်ရက်ွက်တွေမှာရေဝတ်လေးရှိပြီးရေကျသွားတာမြန်ပေမဲ့ရောက်တည်မြေရေကြီးရဲ့အချိန်ကရေတွေကိုမြေကြီးကဆုပ်ယူထားတာကြောင့်ရေကျဖို့အချိန်ကျန်ကြာနေတာဖြစ်တယ်လို့လည်းဆိုပါတယ်ရေချသွားတဲ့တချို့မြေနေရက်ွက်ကပြည်သူတွေကတော့အနေအပြန်နေကြပြီးရေထွက်ဖို့လမ်းကြောင်းမရှိရဲ့ရေဝတ်ရက်ွက်နေပြည်သူတွေကတော့မပြန်နိုင်သေးဘူးလို့လဲနောက်ထပ်ရေပီးတင်ပြည်သူတွေကိုကူညီပေးနေတဲ့အမျိုးသားသူကမြစ်ချနာသတင်းချန်နယ်ကိုပြောပါရယ်မုဒင်းကလာလေးဖြစ်တဲ့အတွက်ရာသီတုပ်ကွေတွေနဲ့ဝမ်ပြဝမ်လျှော်ရရှိနေပြီးဆေးဝါးနဲ့အစားတောက်တဲ့အဓိကလိုအပ်နေတယ်လို့လည်းသိရပါဗျ။မြင်းနေရက်ွက်တွေဖြစ်တဲ့ရံဘူး၊ချက်ပေါင်ချမ်း၊လေကုံ၊ပိုဦးနဲ့တခြားမြင်းနေရက်ွက်တွေမှာရေဝတ်နေတရာဖြစ်တယ်လို့သိရပါဗျ။ပြီးခဲ့တဲ့ဇွန်လ30ရက်နေ့ညနေပိုင်းကမြစ်ချနာမြေရေမြင့်တက်လာခဲ့တာဖြစ်ပြီးဆိုရင်ရေမတ် 1200 စင်တီမီတာကိုကျော်လွန်ပြီး 1406 စင်တီမီတာထိရောက်ရှိခဲ့တာကြောင့်မြစ်ချနာမြို့ပေါ်ရက်ွက်အများစုနဲ့မြင်းနေပိုင်းရက်ွက်တွေမှာရေဘေးတင့်ခဲ့ရတာဖြစ်ပါဗျ။မ
မွန်ပြည်သက်ပါတီထိန်းချုပ်နယ်မြေအတွင်းမှာမွေးကင်းစကလေးနဲ့ကိုဝင်ဆောင်မိခင်တွေအတွက်ကာကွယ်ဆေးအလုံအလောက်မရရှိနေဘူးလို့ဆိုပါတယ်အခြေအနေအပြည့်စုံကိုတော့လွတ်လပ်တော်မူတဲ့အေဂျင်စီကနောင်ကတင်ဆက်ပေးထားပါတယ် မွန်ပြည်သက်ပါတီထိန်းချုပ်နယ်မြေမှာရှိတဲ့မွေးကင်းစကလေးနဲ့ကိုဝင်ဆောင်မိခင်တွေအတွက်ကာကွယ်ဆေးပြန်လည်ရရှိနေပေမဲ့လည်းဆေးပမာဏနဲ့အမျိုးအစားအလုံးလောက်မှုမရှိနေဘူးလို့ မွန်ပြည်သက်ပါတီကျမရေးဌာနကနေတာဝန်ရှိသူတွေကဆိုပါတယ်ကိုဗစ်ကာလနောက်ပိုင်းမွန်ပြည်သက်ကျမရေးဌာနနဲ့အစီအပေခံတွေမှာကာကွယ်ဆေးပြန့်လတ်မှုနဲ့ရင်ဆိုင်ခဲ့ရပြီးတော့ပြင်ပလူရှင်နဲ့ချိတ်ဆက်စာရုပ်ပြီးနောက်ပိုင်းမှာ2023ခုနှစ်ဒီဇင်ဘာလမှာကာကွယ်ဆေးပြန့်လတ်ရရှိခဲ့ပါတယ်ထို့ပေမဲ့လည်းကာကွယ်ဆေးနဲ့ဆေးဝါးပစ္စည်းတွေအဆက်မတန်ဈေးမြင့်သက်တာနဲ့ပြင်
ူတူကအခုလိုပြောထားပါဗျာ။စင်ကောက်ထားတဲ့အတိုင်းပဲထိုးပေးနေတယ်ဆိုတော့လုံလောက်တယ်လို့ပဲပြောရမယ်။အဓိကလိုအပ်တဲ့စည်းမျိုးစားတွေတော့ဝယ်ယူပြီးတော့ထိုးနေတယ်။အမျိုးသားကတော့မလုံလောက်ဘူးဆေးကတအားဈေးကြီးနေတော့ဒီလာမဲ့ကိုလာပိုင်းမှာတော့ထိုးရမှာဆေးလုံလောက်ဖို့အတွက်ဒီနယ်စပ်ဘက်မှာရှိတဲ့အဖွဲ့အစည်းနဲ့စူးစမ်းပြီးတော့ချိန်ဆက်နေပါတယ်မြို့ပတ်နဲ့နေတဲ့ဒေသတွေမှာတော့သူတို့ကိုအစိုးရဆေးပေးခန်းမှာပဲထိုးခိုင်းထားပါတယ်အဲ့ဒီတော့မွေးကင်းစကလေးငယ်တွေကိုဝန်ဆောင်မိခင်တို့အတွက်ထိုးနှံပေးတဲ့ဆေးအမျိုးသားစစ်တမျိုးအနေမှာ6မျိုးခတ်တာထိုးနှံပေးနိုင်တယ်လို့လည်းဆက်လက်ပြောထားပါတယ်မအမျိုးသားပညာရေးဌာနအနေနဲ့လဲစေဝါနဲ့ကာကွယ်ရေးဆိုင်ရာတွေကိုထိုင်းနိုင်ငံဘက်ကအလူရှင်တွေကအဓိကမိခိုးနေရပြီးတော့အလောင်းလောက်မရှိနေတဲ့အတွက်ကိုယ်တိုင်စီစဉ်ဆောင်ရွက်နေရတယ်လို့လည်းသိရပါတယ်ရှင်ချင်းပြည်နယ်တောင်ပိုင်းမြို့နယ်၄ခုကဒိုင်ကာကွယ်ရေးတပ်ဖွဲ့တွေစုပေါင်းပြီးချင်းလန်းကာကွယ်ရေးတပ်ဖွဲ့ဒိုင်အဖြစ်ပြန်လည်ဖွဲ့စည်းနိုင်ရေးအတွက် CDF မတူပီနဲ့ CDF ကံပလတ်တပ်ဖွဲ့တို့ကဒိုင်တက်ရင်တွေတပြိုင်နက်တည်းနှုတ်ထွက်လိုက်ကြတယ်လို့ဆိုပါတယ်ဒီအကြောင်းအပြည့်စုံကိုတော့ခနုတုံသတင်းဌာနကဆလိုက်ဘော့ကော့ကသတင်းပေးပို့ထားပါတယ်ဒိုင်းချင်းမျိုးနယ်စုတွေစုစည်းမှုကတစဉ်ဒိုင်းဒေသနာကောင်စီ DRC ရဲ့ဦးဆောင်မှုကနေ CDF ဒိုင်းအဖြစ်ပူးပေါင်းရည်တည်ဖို့ CDF ကပလစ်တပ်ဖွဲ့ကကေစိန်ဒိုင်းတက်ရင်နဲ့ CDF မတူပင်တပ်မဟာနှစ်မှလီဆန်ဒိုင်းတက်ရင်တို့ကဇူလိုင်လ15ရက်နေ့မှာတပြိုင်တည်းနှုတ်ထွက်လိုက်ကြတယ်လို့ကေစိန်တက်ရင်ပြောရေးဆိုခွင့်ရှိသူကပြောပါတယ်တပြိုင်တည်းနှုတ်ထွက်တဲ့ပုံစံနဲ့ဟုတ်တော့ဟုတ်ပါတယ်ပြည်သူညီလာခံရဲ့ဆုံးဖြတ်ချက်ရပါဒါအရင်ကနေကောင်စီရဲ့ဥဆောင်မှုအောက်မှာဟိုတပ်တစ်ခုထဲပြန်တည်ဆောက်ဖို့ဟိုဒါရစ်တီပ်နဲ့အောက်ထဲကိုဝန်တော်ပုံစံမျိုးလည်းမဟုတ်ပါဘူးဟိုဒါအရင်ကနေကောင်စီရဲ့ပြန်လည်စုစည်းမှုအောက်မှာကျွန်တော်တို့ပြန်တော်တဲ့ပုံစံပါပဲဥပေါင်းမှုဆိုတဲ့ဟာတော့ကျွန်တော်ဟိုပေါ့နိုင်ငံရေးရစီရောဟို unit တစ်ခုအနေနဲ့အကုန်လုံးဒီဒါရစ်တီပ်နဲ့ကောင်စီရဲ့ဥဆောင်ကဲမှုအောက်မှာအကုန်လုံးလိုက်နာဖို့ပေါ့အဲအောက်မှာတွားဖို့ဆိုတဲ့ဟာတော့အကုန်လုံးဒါဒီလူထုရဲ့ညီလာခံဆုံးဖြတ်ချက်ရပေါ့နော်အဲ့တိုင်းတွားကြဖို့ပါပဲ CDM တူပြီးတမဟာနှင်းရဲ့တယင်းတစ်ခုဖြစ်တဲ့လီဆန်းတယင်းလည်းချင်းမျိုးသားညီညွတ်မှုတိဆောက်ရေးဖက်ဒရယ်ဒီမိုကရေစီတိဆောက်ရေးကိုဒိုင်းမျိုးနယ်စုစုစည်းမှုကတစဉ်ဆောင်ရွက်သွားမှာဖြစ်လို့ CDM တူပြီးကနေတော့လကောင် CDM တူပြီးတမဟာနှင်းကနေတော့လကောင်နှုတ်ထွက်လိုက်ပြီလို့ဆိုပါတယ်စစ်အာဏာရှင်တော်လှန်ရေးချင်းပြည်တိဆောက်ရေးတို့မှာတဦးကိုတဦးတစ်ဖွဲ့နဲ့တစ်ဖွဲ့အပြန်အလှန်လေးစားလျက်ညီအကိုအင်းကြီးချင်းကောင်းတွေအဖြစ်လက်တွေ့ပူပေါင်းဆောင်ရွက်သွားမယ်လို့နှုတ်ထွက်လိုက်တဲ့တယင်းတွေကဆိုပါတယ်။ဒိုင်းမျိုးနယ်စုတွေဟာပလဝမတူပီမင်းတက်ကံပက်လက်စားတဲ့မျိုးနယ်၄ခုမှာပြန့်နှံ့နေထိုင်ကြပြီးရေဦးတော်လိုင်းရဲ့နောက်ပိုင်း CDF တပ်ဖွဲ့တွေတီထောင်တဲ့အချိန်မှာတဆိုင်ရာမျိုးနယ် CDF တပ်ဖွဲ့တွေလက်အောက်မှာတယင်းတစ်ခုအနေနဲ့ဝင်ရောက်ခဲ့ကြတာဖြစ်ပါတယ်။ဒိုင်းမျိုးနယ်စုတွေရဲ့အုပ်ချုပ်ရေးအစုအဖွဲ့အသီးသီးနဲ့ကာကွယ်ရေးတပ်ဖွဲ့အသီးသီးတို့ကိုပြန်လည်စူးစိမှဖြစ်တဲ့အတွက်ချင်းပြည်ကောင်စီအဖွဲ့ဝင်အဖြစ်ကနေနှုတ်ထွက်တဲ့အကြောင်း CDF ဒိုင်းအဖွဲ့ကချင်းပြည်ကောင်စီဥက္ကဋ္ဌထံကိုဇူလိုင်လ12ရက်ကနှုတ်ထွက်စာပေးပို့ထားပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။